ချီယူရဆန်းစားဖြစ်တဲ့ Sabuti ကိုချက်ပြပေးချင်ပါတယ်အဘူတိကိုအရသာရှိရှိသုံးဆောင်လို့ရပါပြီရဆောင်တော့နော်